အောင်မြင်သွားရင်တော့အဲ့လိုမလုပ်ပေးချင်တာတော့အများကြီးပေါ့နော်ရှိရဲ့ဒါဆိုအိမ်ပိုင်လေးတစ်လုံးလောက်ဝယ်ပြီးတော့အိမ်ထဲမှာမေးကအပင်ဆိုင်ချင်တယ်ဆိုတော့အဲ့လိုမျိုးအပင်လေးဆိုင်မယ်ဘေးကတော့ဟိုစတူဒီယိုလေးဖွင့်ချင်တယ်အဲ့လိုမျိုးလေးလုပ်ပေးချင်တယ်ပေါ့နော်အမြင်သွားရင်တော့အဲ့လိုမလုပ်ပေးချင်တာတော့အများကြီးပေါ့နော်ရှိရဲ့အဓိကလုပ်ပေးချင်တာကတော့ဟာပါလေအဓိကလုပ်ပေးချင်တာကအဲ့လိုမမေကြီးကိုဆိုရင်အိမ်ပိုင်လေးပေါ့နော်တမီးတို့ဒါဆိုအိမ်ပိုင်လေးတစ်လုံးလောက်ဝယ်ပြီးတော့အိမ်ထဲမှာမေကြီးကအပင်ဆိုင်ချင်တယ်ဆိုတော့အဲ့လိုမျိုးအပင်လေးဆိုင်မယ်ပြီးရင်အထည်ဆိုင်ဖွင့်ချင်တယ်တဲ့မမေကြီးကအထည်ဆိုင်လေးဖွင့်ပေးမယ်ပေါ့ဘေးကတော့ဟိုစတူဒီယိုလေးဖွင့်ချင်တယ်အဲ့လိုမျိုးလေးလုပ်ပေးချင်တယ်ပေါ့နော်ဆန်နိုင်ရအများကြီးဆိုတော့လေအဲ့လိုမျိုးဘာပြောရမလဲမသိတော့ဘူးအဓိကကတော့တခုစီပဲပြောရမယ်ဆိုတော့အဲ့လိုမျိုးအခြေဆိုင်လေးနဲ့စတူဒီယိုလေးဖွင့်ပေးခြင်းနဲ့တမီးလည်းတမီးလုပ်ချင်တာလေးပေါ့နော်တမီးကတော့အဲ့လိုမျိုးတခုဖြစ်သွားခဲ့တခုဖြစ်သွားခဲ့လို့ရှိရင်တော့တမီးကpride တက်လို့ရဝါဒနာပါပြီးတော့ဒီလိုမျိုးလူများနဲ့ပူးပေါင်းရတဲ့အဖွဲ့အစည်းလုပ်ငန်းတွေအဲ့လိုမျိုးစိတ်ဝင်စားတဲ့အခါကျတော့အဲ့လိုမျိုးလေးပေါ့လုပ်ချင်တယ်ပေါ့ဟုတ်ဖေဖေကြီးကလေဖေဖေကြီးကိုရိုင်းကလေတအားဝါဒနာပါတော့လေအဲတမီးရဲ့ဝါဒနာနဲ့ဖေဖေနဲ့အဲ့လိုတစ်ချက်တည်းဖြစ်သွားဖေဖေဝါဒနာနဲ့အဲ့တော့ဖေဖေကတောက်လျှောက်တမီးဘယ်တော်တော်အဲ့လိုဖေဖေလိုက်ပြီးမေးကြီးဆိုရင်မေးကအိမ်မှာအလုပ်လုပ်ရတော့လေမေးကဟိုနေပါတော့ရင်တော့မေးကြီးလိုက်ပြီးရဲ့အဲ့မဲ့တချို့ပွဲဆိုတမီးကအမြဲတမ်းဖေဖေနဲ့ပဲသွားပြတာအများရဲ့ဖေဖေကအခုတည်းကပါဖေဖေတမီးကိုပွဲလက်ခံတာဆိုလဲဖေဖေကြီးအဓိကလုပ်ပြီးရဲ့ပြီးအခုတည်းကဘလို့တချင်းမျိုးကြီးတမီးဆိုတဲ့နဲ့ဆိုတာလဲဖေးရွယ်ပြောရဲတချင်းတစ်ပုတ်အစ်တစ်ချက်လိုက်လို့ရှင်တမီးကိုဘလို့မျိုးလေးထပ်ပြီးတော့ဆိုတဲ့နဲ့အဲ့လိုမျိုးတမီးဆိုတာကိုကောင်းတယ်မကောင်းထပ်ပြီးဝေဖန်ပေးနေရဲတမီးရဲ့အနီးကပ်ရှိနေတဲ့ဆရာဖေးကြီးပေါ့နော်တမီးဒီအနုပညာလမ်းကြောင်းမှာ supporting ကတော့တမီးရဲ့မိဘတွေနောက်ပြီးဆွေမျိုးသားချင်းတွေရှိရဲပြိုင်ပွဲမှာဆိုလဲအဲ့လိုမျိုးအင်ဂျင်ဂီတာပွဲမှာဆိုရင်ဒီចောင်းသားတွေလဲအဲ့လို light အပေးပေးရဲဆိုတော့ចောင်းသားငယ်ချင်းတွေလဲရှိရဲပေါ့နော်supporting အပိုင်းကတော့တမီးဒီလိုရက်တည်နေရတာကတမီးရဲ့အရေးချင်းအရင်ရှိရဲဆိုပြီးတမီးကိုပဲအဲ့လိုအားပေးနေလို့အဲ့လိုမျိုးမြင်နေလို့တော့မြင်ရအောင်ဘာလို့လဲဆိုတော့တမီးရဲ့မိဘတွေကအဓိက role ကနေပါဝင်နေတယ်တမီးရဲ့မိဘတွေကအဓိက supporting ပေးပြီးတော့ဒီလိုမျိုးအမှုပညာကိုလုပ်ဖြစ်အောင်စတင်မိခဲ့ရတယ်မိဘတွေပဲဆိုတော့လေတကယ်ဘဝတစ်ခုလုံးဒီအမှုပညာတစ်ခုလုံးမှာတော့အရေးကြီးဆုံးကမိဘတွေပေါ့နော်ဟုတ်ကဲ့မိဘမေတ္တာကတော့အဲ့လိုမျိုးသားသမီးအတွက်ကတော့အေဂျင်တာပေါ့နော်ဟိုမိဘရဲ့အနေနဲ့ကြည့်မယ်ဆိုရင်လေဟိုဘာလဲသားသမီးရဲ့အချိန်တန်ရရောက်လာရင်ဘာပြန်ပေးမယ်ဆိုရဲမျှော်လင့်ချက်လည်းမရှိဘူးသားသမီးရဲ့တနေ့ဘယ်လိုပုံစံဖြစ်လာမယ်ဆိုတာကိုလည်းပုံဖော်ထားတာလည်းမရှိဘူးဒါပေမဲ့ကိုယ့်ရဲ့သားသမီးဖြစ်တဲ့အတွက်မိဘကြီးကအကောင်ဆုံးပေးဆက်မယ်အကောင်ဆုံးသားသမီးအတွက်အကောင်ဆုံးဆိုတဲ့အရာကိုပဲမိဘကြီးကဖန်တီးပေးချင်တာကိုအဲ့အတွက်ဟိုကြိုးစားနေရရှင်တန်နေရဆိုရဲအဓိကအကြောင်းရတဲ့တာသမီတွေပဲအဲ့လိုမျိုးမိဘတွေကတော့တာသမီပုံမှန်တအားလဲချစ်ပြီးတော့တအားလဲပေးဆက်တယ်ဟိုတာသမီတို့အိမ်မှာနေနေသမင်းစားနေရဆိုတာကလည်းဒါမိဘတွေရှာကျွေးတဲ့ဟာကိုတာသမီစားနေရအောင်အဲ့တော့မိဘတွေကတော့တာသမီတို့ပုံမှန်ဘာပြန်ရပါစီဆိုရဲအဲ့လိုမျှော်လင့်ချက်လုံးဝမရှိဘူးဒီတိုင်းအေဂျင့်နဲ့မိတ္တာကိုပေးပြီးတော့ချစ်နေရပါတော့အဲမိဘမိတ္တာတာသမီတွေအတွက်ချိုလဲချိုပြီးတော့တခါလေစူးလိုက်ငောင်းလိုက်ရင်ကြောက်ဖို့လည်းကောင်းနေပါတော့။နောက်ပြီးတော့ဟိုပြန်ပြီးတော့ကျေးဇူးဆက်လို့တော့မှမရနိုင်တဲ့အဲ့လိုအဲ့လောက်ထိကြီးမားတဲ့အမြင့်တားတရားရည်နဲ့ဖွဲ့စည်းထားတာကတော့မိပါပဲပေါ့နော်။အဲ့လိုမျိုးချင်ပါရဲ့ဟုတ်။ Come on let it close your cause you looking thirsty I'm working but I see like a sloppy snow gone chilly got a really light really in the jeans like Billy you be popping like a wheelie even in the sun you know I keep it I see you could take a little bit it's too cold to bite me bye bye frozen you the one been choosing play the pale line moza keep it fresh like roses look so good you look so sweet looking good I'm not to eat cold with this kiss so you call me ice cream fish me in the bake ကျွန်တော်အရင်တော့ဗပေးရဟိုပြန်လို့နည်းနည်းတီးရတော့အဲ့တော့ဗပေးရသမီးကိုအခုဒီလိုမျိုးဒီကိုဗစ်ကာလမှာအိမ်မှာနေနေတဲ့အချိန်မှာအနီးကပ်ပေါ့နော်ပြန်လို့ကိုဟန်တွန်လေးတင်ပေးရအဲ့လိုမျိုးကော့တီရောတင်ပေးရပြီးတော့ဗပေးတီးတဲ့လောက်ထိသမီးကိုအများကြီးပြပေးပြီးတော့နောက်ထပ်ပိုပြီးတီးရတက်တဲ့ဆရာကြီးရှင်လည်းဗပေးရသမီးကိုလိုက်တင်ပေးရအဲ့လိုမျိုးတချင်းဆိုတာလည်းအဲ့လိုပဲပေါ့နော်ဗပေးရသမီးကိုတင်ပေးရတင်ပေးပြီးလို့ပိုကောင်းမယ်လို့သမီးကိုထင်လို့ရှင်ဗပေးလိုက်ပို့လိုက်တယ်အဲ့လိုမျိုးလိုက်တင်ပေးလိုက်တယ်အဲ့လိုလုပ်ပေးရ
နောက်ပြီးတော့ဂီတာလေးပေါ့နော်ဂီတာကတော့အဲ့လိုတီးကြည့်နေတီးကြည့်ပြီးတော့အာတီးရတဲ့အကူရရှာလဲနည်းနည်းစီမေးပြီးတော့လေ့ကျင့်နေရပေါ့နော်အာအဓိကတော့ဆိုရှယ်မီဒီယာ YouTube ဘာလို့ကနေအဓိကထားပြီးတော့လေ့လာဖြစ်တယ်ပြီးရင်တော့တော့အခုအာဆရာနဲ့နည်းနည်းပြပြီးတော့ဟိုတည်တည်ချာလေးပေါ့နော်အခြေခံနေ theory ဘိုင်းနေအထိတည်ချာလေ့လာနေပါတယ်ဟုတ်